आप क्वेश्चन बॉक्स सच आना ट्रा इकली आ टाइग्रेन सचिन ने पोंग सो भी वार टू अलिसे फोपिया या व्हाट इज मीट पाइन पागु सुलुरे नमो वन का डिफरेंशिएशन पाइन द प्रेजेंट प्रेजेंट को या डिफरेंशिएशन ट्विपेचिन ये नाउ टू का डिस्पर्शन पाइन प्रेजेंट डिस्पर्शन सो रहा का पियान नान चिन यासिन ने फ्या ट्वेट था बोल रहा ना यासिन पियान नान चिन चांग ये गु रे ပုံလေးဆွဲပေးပါတဲ့အဲဒီဗိုင်ရေးရှင်းကပြင်စင်ကတော့သူတီးပြထားတဲ့အတိုင်းပါမယ်နော်ပြင်စင်တစ်ခုကိုဆွဲပေးတယ်ဒီမှာအောက်ကနေပြီးအပေါ်ထောက်တက်တဲ့ရိုင်နေနန်းဆွဲပြီးရင်ဒီအောက်ခြေကိုပြိုင်နေပြိုင်နေနန်းလေးကိုဆွဲပြီးအောက်ကိုစိုက်ပြီးတော့ဖလင်းနန်းချောင်းကိုဆွဲဆွဲပြီးလို့ရှိရင်ဒီမှာရိုင်နေနန်းရိုက်တဲ့ကောင်မြတ်တဒီမှာရိုင်နေနန်းမြတ်တဒီဘက်မှာထွက်လင်းနန်းမြတ်တပြီးပါအော်ဒီဗိုင်ရေးရှင်းပေါ်အောင်ဆက်ဆွဲမယ်ဆိုဒီရိုင်လင်းလန်းကဆက်ဆွဲဒီဘက်ကထွက်လင်းလန်းကနေပြီးတော့ဆက်ဆွဲဒီတောင်လေးကိုဒီဗိုင်ရေးရှင်းအင်ဂယ်တော့ဒီဗိုင်ရေးရှင်းလို့ခေါ်တယ်ဆိုဒီကောင်ဒီလို့မှတ်ပြလိုက်ပါနော်ဒါဒီဗိုင်ရေးရှင်းဘိုင်းဒပရီစင်ပါပဲနော်အာဒါ yellow light အလင်းလန်းဟာအဝါရောင်လင်းလန်းဖြစ်ပါတယ်နောက်က dispersion by prism dispersion ဆိုတာကကြတော့ပြန့်နှံ့ခြင်းဒါရောင်စင်းတွေဖြာထွက်သွားတဲ့အကြောင်းပြောတာပါနော်တက်တန့်လောက်ပါမျိုးပါတက်တန့်မှာအရောင်9ရောင်ရှိတယ်အ9ရောင်ကပါလေလဲဆိုတော့ကြည့်ကြည့်အောင်နော်အဲပြင်စင်လေးကိုဆွဲခုနလိုပဲဒီမှာရန်လင်းနန်းဆွဲသူနဲ့ပြန်အောင်ရန်လင်းနန်းဆွဲနောက်အောက်ကိုစိုက်တဲ့ထွက်လင်းနန်းဆွဲဒါပါပဲနော်ပြီးရင်သူ့အပေါ်မှာနည်းနည်းလေးဒီသူနဲ့နည်းနည်းစောင်းတဲ့ထွက်လင်းနန်းလေးတစ်ခုကိုဆွဲပါဘာကြောင့်လဲဆိုတော့ရောင်စင်လေးဖြာတော့ဖြာထွက်သွားတဲ့အခါပါနော်ရောင်စင်လေးပြန့်နှံ့သွားပါသူကပိတ်လိုက်ပါအောက်ကဘိုင်ယွန်လက်ဘိုင်ယွန်လက်ဆိုတာခရမ်းရောင်အပေါ်က red red ဆိုတာအန္တရာယ်ဒါက prism မှာ dispersion ဖြစ်တာပါရောင်စင်တွေပြန့်နှံ့တာပါအဲ့တော့ဒီရောင်တွေဒီစုစုပေါင်း9ရောင်ရှိပါတယ်အဲ့9ရောင်ကိုအစင်လိုက် VIP GYO ကပစ်ကြောဆိုပြီးတော့မှတ်ပြီးပါသူတို့ရဲ့အကြောင်းတွေကို VIP GYO ကပစ်ကြောဆိုပြီးတော့မှတ်ထားပြလိုက်ပါ။အဲဘယ်တော့မှမမိတော့ပါဘူး။အဲ VIP GYO ကပစ်ကြောဆိုတာကိုအောက်ကစာရေးပါတယ်။ VIP GYO ကပစ်ကြော။အဲအောက်က V V ဆိုတာက Violet ခင်ရရောင်။ I ဆိုတာက Indigo INTIGO Indigo မိကိုရောင်။ B က Blue ပါ။အပြရရောင်။G က green Y က yellow O က orange လိမ္မော်ရောင် R က red အန္တရာယ်မှာအဲ့တော့ဒီမှာကြည့်ကြည့်မယ်ဆိုရင်ဒီကောင်က divination ဒီကောင်ကအနေဆုံးက red ဖြစ်ပါမယ်နော်သူကတွေ့ဖယ်မှုအနေဆုံးအနေဆုံးကတွေ့ဖယ်မှုအများဆုံးကတော့အောက်က violet ဖြစ်ပါတယ်နော်အဲ့တော့ဒီကောင်က prism မှာကြည့်တဲ့ dispersion ရောင်တွေပြန့်နှံ့ခြင်းဖြစ်ပါတယ်နော်အာဒီကြောက်တူရင်နောက်ဒီဒီပုတ် draw the diagram of a dispersion by prism ပါပဲ now how many colors color စီဘယ်လောက်များများရှိတော့9ရောင်ပေါ့နော်တက်တန့်9ရောင်တက်တန့်ဆိုတာလည်းသူရောင်စင်ဖြားနေတာပါပဲရောင်9ရောင်ရှိတယ်ပြီးတော့သူတို့ကဘာတွေလဲပေါ့နော်အဲ့တော့ဒီပုံတော့ကျင်ထားပြီပါနော်သူမှာပုံစွမ်းနည်းရလို့တော့မရှိပါဘူးဒီမှာကာကလေးရှိမယ်အပေါင်လေးဖောက်မယ်ဒီမှာပရီဇင်ခံမယ်အဲ့တော့အလင်းလန်းကဒီအပေါင်လေးတိုင်းဝင်လာမယ်ဟမ်အပေါင်လေးတိုင်းဝင်လာတဲ့အလင်းလန်းကဒီပရီဇင်ထဲကိုသွားမယ်ကုဒအထက်ကဒီပုံစံတိုင်းနော်ဒီပုံစံတိုင်းသူအလင်းဖြာမယ်ဒီပုံစံတိုင်းဒီလိုအလင်းဖြာမယ်အဲ့ဖြာတဲ့နေရာမှာဒီနေရာမှာကြောက်ဒီမှာရောင်စင်ခုနရောင်မလို့ဒီဝိုင်းလေးတွေခုနဝိုင်းဝိုင်းလိုက်မယ်ဒီကောင်ကကပ်ပြပါဘောနော်ဒီကောင်ကပ်ပြအဲ့ဒီမှာအောက်ဆုံးကကောင်ကဘိုင်လက်အပေါ်ကကောင်က red i red ကတွေ့ဖယ်မှုအနည်းဆုံး least divided ဒီကောင်ကတွေ့ဖယ်မှုအမြင့်ဆုံး most divided ဖြစ်ပါတယ်အဲ့ဒီကြားထဲမှာရှိတာဘာရှိမလို့ VIB GYO က picture ဆိုတဲ့အတိုင်း VB နဲ့ I indigo ဒီရင်P blue G green Y yellow နဲ့ O က orange ပေါ့ဒီကြားထဲမှာเนาะဒီပုံလေးဆိုတာအလွယ်လေးပါပဲเนาะ